Yo win sa tin chang ma sa an tan wi cha ya ba si da go to go ta so de saka li ya di kala ma ta ke ko anit ta ra shi de saka long li de ku phit la de lo myin mi ba de di kala ma chan ma yi so le go to go ta pinya yi so le go to go ta ma phit ma ni chou sa lou kai ni cha ya ba de yaku ton lai kala ma အထိုင်လျောက်စိုးမိုးနေမြေရကြတဲ့နေရာတွေမှာမိမိကြေးရွာမှကလေးတငယ်များရဲ့အနာဂတ်အတွက်လူထုဘုံပြုကြားကာလပညာသင်ကျောင်းများဖွင့်လှစ်ပြီးအနာဂတ်ကိုခက်ခဲစွာရွှေချနေကြရပါတယ်ဒီနေ့မိမိတို့စီလှူရှားမှုနေမြေတွင်ရှိတဲ့ကြေးရွာတရွာကိုပြည်သူများအားစိတ်ဓာတ်မြင့်တင်ရင်းနဲ့ပြည်သူများရဲ့အခက်အခဲတွေကိုနားထောင်လို့ဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ကြပါတယ်၎င်းကြီးရွာကတန်ထင့်အစဉ်ပြေတဲ့ကြီးရွာဖြစ်တော်လဲ၎င်းအနီးအနားရှိကြီးရွာများစာသင်ကျောင်းဖွင့်လှစ်နိုင်ပြီဖြစ်ပေမဲ့၎င်းကြီးရွာကတော့စာသင်ကျောင်းမဖွင့်လှစ်နိုင်သေးပဲဖြစ်နေပါတယ်ချမ်းသာပြီးအင်ဂျင်မနှဲလှတဲ့ရွာကြီးတရွာမှာဂျားကာလပညာသင်ကျောင်းမဖွင့်နိုင်သေးခြင်းအတွက်စိတ်ထဲမှာမေကုများစွာပေါ်လာပါတယ်စိတ်ထဲမှာပေါ်လာတဲ့မေကုတွေကိုပြည်သူတွေကိုမေးမြန်းကြည့်တယ်ကျောင်းတွေပိတ်ထားရတာလဲ3နှစ်လောက်ကြာပြီဆိုတော့ရွာကကလေးတငယ်တွေရဲ့ပညာရေးအတွက်ဘယ်လိုများတွေးထားကြရုံလို့မေးဖြစ်တယ်အများစုကကျောင်းဖွင့်ခြင်းကြတယ်တချို့တလေကိုမေးကြည့်တဲ့အခါမြို့မှာကျောင်းသွားထားကြသူတွေလည်းရှိတယ်တဲ့ကျောင်းသား50ကျော်လောက်မြို့ကျောင်းတနည်းပြောရရင်စကားစလက်အောက်ခံကျောင်းကိုတနည်းကို30လောက်ကုန်ကြခံပြီးကျောင်းထားကြတယ်လို့ဆိုတယ်ရွာကကျန်တဲ့ကလေးသူငယ်တွေအတွက်စိတ်မကောင်းဖြစ်မိပါတယ်ကျွန်တော်ကနရုံငိုင်းသွားတယ်စကားဝိုင်းလေးလဲခဏတော့တိတ်သွားတယ်တိတ်ဆိတ်နေကြခြင်းကိုစတင်ဖြူခွင်းလိုက်သူကကျွန်တော်ပါချောင်းတစ်ချက်ဟန့်လိုက်ပြီးစကားတစ်ခုကိုစလိုက်တယ်ကျွန်တော်ဒီရွာအတွက်စိတ်မကောင်းဖြစ်ရပါတယ်ဦးကြီးတို့တော်တို့ရွာကသူတွေမြို့မှာကျောင်းသွားတက်နေကြတဲ့ကျောင်းသား50ကျော်ရဲ့ကုန်ကြစည်းစုစုပေါင်းကိုသာဒီရွာစာသင်ကျောင်းဖွင့်ဖို့အတွက်လှူမယ်ဆိုရင်ရွာကကျန်းတဲ့ကလေးတွေလည်းပညာသင်ကြားနိုင်ကြမယ်မြို့ကစကားစကျောင်းမှာကျောင်းသွားတက်နေကြတဲ့ကျောင်းသားတွေလည်းဥမကွာအိမ်မကွာပညာသင်ကြားနိုင်မယ်ဦးကြီးတို့မိဘတွေအနေနဲ့စဉ်းစားဖို့တော့လိုပါပြီကျောင်းသားတဦးကိုသိန်း20ကျောင်းသား50ကျော်ဆိုတော့သိန်း1000ကျော်ကြီးတောင်မှဗျာဒီမှာမသာဂျာကာလလူတို့ဘုပြုစာသင်ကျောင်းဖွင့်မယ်ဆိုရင်တစ်နှစ်ကိုသိန်း200လောက်ပဲသုံးနိုင်မယ်ဆိုရင်တောင်ကျောင်းကိုရှယ်ဖွင့်လို့ရပါတယ်ဗျာဂျွာကထွက်ငွေသိန်း1000ကုန်ပေမဲ့ကျောင်းသား50လောက်ပဲပညာသင်ခွင့်ရကြမှာနဲ့ဆိုင်သိန်း200လောက်ပဲကုန်ပြီးကိုရွာမှာကိုကျောင်းသား400လောက်ပညာသင်ခွင့်ရကြမှာဘယ်လောက်များကြိုးရှိပုံချင်းကွာနေသလဲစဉ်းစားပြီးဒီကာလကြီးမှာငါသားသမီးတို့မြို့မှာကျောင်းထားနိုင်တာပဲဘာလို့ရွာမှာကျောင်းပြန်ဖွင့်နိုင်ဖို့စဉ်းစားနေဦးမှာလဲဆိုတဲ့အတွေ့တွေကိုပြင်ပေးကြဖို့မေတ္တာရက်ခံပါရစေ NUG ဆိုရနေမြေတခုမှာနေပြီးစကားစကျောင်းမှာသားသမီးကိုကျောင်းထားတယ်ဆိုတာကလည်းတကယ်တော့မဖြစ်သင့်ပါဘူးအတားတွေကိုလျှော့ပြီးရက်ရွာအတွက်ရွာကအခြားသောကလေးသူငယ်တွေပညာသင်ခွင့်ရနိုင်ဖို့ကို့သားသမီးကျောင်းသားသူငယ်လေးတွေကို့ရွာမှာကိုကျောင်းတက်နိုင်ဖို့အတွက်ဒီရွာမှာစာသင်ကျောင်းဖွင့်ဖို့စူးစားပေးကြဖို့မေတ္တာရက်ခံပါတယ်ဗျာအကျိုးမဖြစ်ထုံးတဲ့စကားစဘက်ကကျွန်းပညာရေးအတွက်ရွာကသိန်း1000နှစ်စဉ်ထွက်နေပြီးကို့ရွာမှာကြအခြားကလေးငယ်တွေအနာကမဲ့နေကြရတာအတိပဲရှိပါရဲ့လား
ตั้งเนี่ยต้องยาเราเอ็มยาป้องสุกงจ้าแข็งบีกูยอมมากูเว้กูตาดมีก็ไอ้ชาดอกกะลีตุงเงรีบ้าปัญญาติงกุญยาบุตรแต่คิงปัญญาเยี่ยกูพันตีเต็มมาเลยดูปีดูเรนี่ยาลาเฮลุไม่เคยเสียงอ่ะที่อยากดูเรนี่ยาเฮลุโอเคจ้าแม่เต็มมาเลยแกกูจะนอนรูปปีดูเร แค่นั้นทุกครั้งนี้เช่นจะมาวิจงรู้มั้ยนับจะเข้ายาวลากันยังทำมั่งหกจะมีลาลุมั้ยนับจะเข้ายาวลากันยังช่วงเวลาสัตย์จริงจังเลยสาวแพทย์แต่หนุ่ยจะนอนจ้าจะมาเลยบ้างพงศ์หนูเสมอมากเลย นี่เราจะมาดูตอนแรกปีดูเลยฮะงั้นเราตอนแรกปีดูเลยเข้าไปเลยนะงั้นเราเลี้ยดเลยฮะตอนแรกปีดูเลี้ยดเลยเข้าไปเลยนะสุราลีกูเด้งเงี้ยเลี้ยเพี้ยเพี้ยเส้นสายไปจากเสียงลูกที่สาลีกูเดินเส้นไหลไปเลยใช่ที่ยาวสักการ์ที่ยาวนะเลสิกันยังที่ด้วยก็เลี้ยกูเพียงไว้ไปบ้าลูกเท้าสูบยาเสียใช่ ยูจูโก้ไม่ใช่นายในตุรีโก้ที่นายในตุรีกันนี่แต่ที่สกาลีเลสินปาเปโก้ทั้งสองยาสีใช่ไหมเชื่อสุดทุ่มเทมาเลยใช่จะมาตุจาวะ